ကိုဗစ်19ကာကွယ်ဆေးတည်နေတဲ့သူမေဒီကန်သမ္မတပြောင်းလဲတွေကြောင့်ဆွေးဆေးကွက်အပေါ်ယင်းနှမြုပ်နှံမှုကျဆင်းလာခဲ့ပြီးကမ္ဘာဆွေးဆေးကျဆင်းမှုနဲ့အတူပြည်တွင်းဆေးပါလိုက်ပါကျဆင်းလာတယ်လို့ရောင်းလိုက်ဒေတာကြီးဆွေလုံငန်းရှင်များတင်ဥက္ကဋ္ဌဦးမြင့်ကပြီးလို့ပြသနာကိုပြောပါရတယ်။လူမာလာစံပိုင်းကပြည်တွင်းခောက်ဆွေတကြက်သားဟာကျဆ ကျွန်တော်တို့မနေ့ကဈေးနဲ့ဒီနေ့ဈေးနဲ့တော့ကွာပါတယ်မနေ့ကဆို73,000ပေါင်း9000လောက်ဈေးစားပေးတယ်ပေါ့ဒီနေ့ဆိုရင်ကျွန်တော်73,000ပေါင်း9000လောက်ပဲဈေးစားတောက်ဆက်ပြန်တော့ဒီမှာလဲဟိုဈေးကပြောင်းလဲပြီးတော့လောက်သွားတာပေါ့